အားလုံးပဲမင်္ဂလာပါ K2K ရဲ့သိပ္ပံကော်နာကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ငွေတင်ကလူသားတွေဘယ်ကစဉ်သက်လာတဲ့ဆိုတဲ့မေးခွန်းလေးကိုဘုဒ္ဓတအနေနဲ့တရားနဲ့တရားမေးလေးရှိကြပါတယ်လူသားတွေမြောက်ကစဉ်သက်လာတယ်လို့ပြောလိုက်ရင်ပုဂ္ဂိုလ်ဟုတ်လာပြီထင်ပြီးတော့ရေလူကလေးတွေကြားထဲမှာဆရာကြီးဖြစ်သွားလေးရှိပါတယ်မိတ်ဆွေတို့ရောတကယ်အဲ့ဖြစ်ကမှန်တယ်လို့ထင်ပါသလားဗျကျွန်တော်လွန်ခဲ့တဲ့၄နှစ်လောက်ကနေပြီးတော့ရောက်တော့မျိုးသားခမ်းမကိုတွားလည်ပြည်တယ်ဗျအခမ်းမထဲမှာစင်ကယ်ပြောင်းလဲလာပုံကိုဒီပုံလေးလိုမျိုးလေးပြတ်တာထားတာကိုတွေ့ရှိခဲ့တယ်ဗျဒီပုံရဆိုကျွန်တော်အပေါ်ကပြောခဲ့တဲ့လူသားတွေရောက်ကဆင်းသက်လာတာမှန်တယ်လို့ရှိနေတာပေါ့နော်အခြေခံသိပ္ပံ basic science လေးဖြစ်တဲ့ဒီ evolution theory လေးကိုဒီကနေ့တင်ဆက်ပေးခြင်းဖြင့်မိတ်ဆွေတို့လူသားတို့ရောက်ကဆင်းသက်လာတာဟုတ်လားမဟုတ်ဘူးလားဆိုတဲ့မေးခွန်းလေးကိုမိမိတို့ကိုယ်တိုင်စဉ်းစားနိုင်စေဖို့အတွက်တောင်မှကဒီဒီယိုလေးကိုရှင်းလင်းစွာနားလည်သိကြတာကြောင့်ဖြစ်ပါတယ်။အဲတော့စင်ကယ်ပြောင်းလဲခြင်းလို့ခေါ်တဲ့ evolution အကြောင်းကိုပြောမယ်ဆိုရင်ပထမဦးစွာပုဂ္ဂိုလ်တဦးအကြောင်းကိုမဖြစ်မနေပြောပြဖို့လိုအပ်ပါလိမ့်မယ်။1850ကျော်ကာလအတွင်းမှာ Charles Darwin ကိုခေါ်တဲ့ naturalist ပေါ့နော် naturalist ဆိုတာသဘာဝပညာရှင်ပေါ့။သူကစောက်တုပ်ကိုထုတ်ဝေခဲ့တယ်ဗျ။စောက်လေးရဲ့နာမည်က The Origin of Species မြန်မာလိုဆိုရင်တော့တက်ရှိညာကြီးမူလအစားလို့ဘာသာပြန်လို့ရမှာဖြစ်ပါလေ။အဲ့ဆောက်ထဲမှာဒီဆရာကြီးပေါ့နော်ဒီဆရာကြီးတာဝန်ကတက်ရှိညာရဲ့စင်ကယ်ပြောင်းလဲမှုလို့ခေါ်တဲ့ evolution ကိုပြင်ပြထားတာဖြစ်ပါလေ။ evolution ကိုသူက descent with modification လို့သူ့ဆောက်ထဲမှာယူထားပါလေ။ descent ဆိုတာမျိုးဆက်ပေါ့နော် modification ဆိုတာပြုပြင်မုံမှန်ထားတာ။နောက်ပေါင်းပြီးတော့အဓိပ္ပာယ်ဖွင့်တော့ပြောင်းလဲသွားတဲ့မျိုးဆက်လို့နားထောင်လို့ကောင်းအောင်ဘာသာပြန်နိုင်ပါလေ။ကိုယ်ကောင်တော့စင်ကယ်ပြောင်းလဲခြင်းလို့မြန်မာသားပညာရှင်တို့ကဖွင့်ဆိုထားတာပဲဖြစ်ပါတယ်။မိတ်ဆွေတို့သတိထားရမှာကဆရာကြီး Charles Darwin ရဲ့အိတ်စာကိုပြုစုခြင်းက genetic လို့ခေါ်တဲ့မျိုးရိုးပိစားနဲ့ပတ်သက်ပြီးတော့ဘာမှလေ့လာတွေ့ရှိမှုမရှိသေးတဲ့ကာလဖြစ်ပါတယ်။ဒါကြောင့်ဆရာကြီးတို့အင်မတန်မှများပြားတဲ့စင်ခေါ်မှုတွေကိုရင်ဆိုင်ခဲ့ရတာရှိနိုင်ပါတယ်။ဆရာကြီးဟာဒီစာအုပ်လေးကိုကဘာပတ်ခီးထွက်ခဲ့တဲ့အတွေ့အကြုံတွေနဲ့မြင်တွေ့ခဲ့ရတာတွေကိုအခြေခံပြီးတော့ပြုစုခဲ့တာပဲဖြစ်ပါတယ်။သူက1832ခုနှစ်ကနေပြီးတော့1836ခုနှစ်ထိ HMS Beagle လို့ခေါ်တဲ့သင်္ဘောနဲ့သူ့ရေတနာခီးသွွားအဖွဲ့ထဲမှာပါဝင်ခဲ့ပါတယ်။အဲ့သင်္ဘောဟာတောင်အမေရိက၊ Australia ၊ Africa တောင်ပိုင်းအဖျားဘက်တွေမှာရန်နာခဲ့ပါတယ်။ရန်နာခဲ့တဲ့အချိန်တိုင်းမှာဆရာကြီးကတွေ့တဲ့မြတ်အပင်တွေ၊သတ္တဝါတွေကိုမှတ်တမ်းတင်ခွင့်ရရှိခဲ့ပြီးထူးဆန်းတဲ့ဆက်သွယ်ချက်တချို့ကိုလည်းတွေ့ရှိခဲ့ပါတယ်။အဲ့ထက်ကမှအရေးကြီးတဲ့တွေ့ရှိချက်တစ်ခုကိုမိတ်ဆွေတို့ဘုသူရရနိုင်ဖို့ရဟောပြပေးခြင်းပါတယ်။ဆရာကြီးတောင်ရာအီကွာဒေါ်လို့ခေါ်တဲ့နိုင်ငံရဲ့ကမ်းရိုးတန်းမှာတည်ရှိတဲ့ဂလာပါဂိုစ်ကျွန်းစုများဒေသကိုရောက်ရှိသွားခဲ့စဉ်ကအဲဒီမှာရှိတဲ့ငှက်လေးတွေကိုသတိထားမိခဲ့ပါတယ်။ဒီကျွန်းတွေဒီကျွန်းမှာရှိတဲ့ငှက်လေးတွေကစင်တလိုရှိပေမဲ့လုံးဝထပ်တူတော့တူညီမနေကြတာကိုသတိထားမိခဲ့ပါတယ်။ဒါပြင်ငှက်တစ်မျိုးစီကသူတို့နေထိုင်ရာပတ်ဝန်းကျင်မှာလုံးဝအံဝင်ခွင်ကြဒါရောညီထွေနေကြတာကိုလည်းသတိပြုမိခဲ့ပါတယ်။ဥပမာအစီကြီးကြီးစားတဲ့ငှက်တွေကကြီးမားပြီးမာကျောတဲ့နှုတ်သီးတွေကိုပိုင်ဆိုင်ထားကြပြီးတော့ပိုးပေါင်မှွားပေါင်အင်းဆက်လေးတွေကိုစားတဲ့ငှက်တွေကခြွန်ထက်ပြီးသေးသွဲတဲ့နှုတ်သီးမျိုးကိုပိုင်ဆိုင်ထားကြပါတယ်။ဆရာကြီးရဲ့နောက်ဆုံးတွေ့ရှိခဲ့တာကတော့အီကွာဒေါ်နိုင်ငံကငှက်တွေနဲ့သူ့ရဲ့အနီးတစ်ဝိုက်မှာရှိတဲ့ဒီကလာပါဂိုစ်ကျွန်းပေါ်ငှက်တွေဒီစင်တူရိုးမားပုံစံတွေဖြစ်နေကြပြီးတော့ကမ္ဘာကြီးရဲ့အတခြားဒေသများကမျိုးစိတ်တွေနဲ့ကြပြန်တော့ကွဲပြားနေခြင်းဖြစ်ပါတယ်။ဒါကြောင့်ဆရာကြီးကသူတွေ့ရှိခဲ့တဲ့အရာတွေကိုအဖြေပေးနိုင်မဲ့ကောက်ချက်တစ်ခုကိုချခဲ့ပါတယ်။အဲဒါကတော့ရှေ့ရှေ့ကအီကွာဒေါ်နိုင်ငံကငှက်တွေကြီးဂလာပါဂိုစ်ကျွန်းများပေါ်သို့ရောက်ရှိနေထိုင်ကျဆားခဲ့ကြပြီးတော့ adaptation လို့ခေါ်တဲ့ရောက်ရှိရာကျွန်းပတ်ဝန်းကျင်နဲ့လိုင်ရောညီတွေဖြစ်အောင်နေထိုင်ကျဆားကြရင်နေထိုင်မှုပုံစံပြောင်းလဲတာအခုလိုပုံစံကွဲပြားတဲ့ငှက်တွေဖြစ်ကုန်ရတယ်လို့ကောက်ချက်ချခဲ့ပါတယ်။သူ့ရဲ့ကောက်ချက်ကိုတင်ပြရမှာဆရာကြီးကevolution လို့ခေါ်တဲ့အရာနဲ့ natural selection လို့ခေါ်တဲ့အရာနှစ်ခုကိုအသုံးပြုပြီးတော့ရှင်းလင်းခဲ့တာဖြစ်ပါတယ်ဒီနှစ်ချက်ကသူ့ theory ရဲ့ပင်မထောက်တိုင်တွေပဲဖြစ်ပါတယ်အဲ့တော့ပထမထောက်တိုင်ဖြစ်တဲ့ evolution စင်ကယ်ပြောင်းလဲခြင်းဒါမှမဟုတ်မျိုးဆက်လိုက်ပြောင်းလဲခြင်းဆိုတာဘာကိုပြောတာလဲဥပမာခွေးမျိုးစိတ်တွေကိုကြည့်ရအောင်ဒီနေ့ခေတ်မှာခွေးမျိုးစိတ်ပေါင်းများစွာရှိတာကိုမိတ်ဆွေတို့ငင်းကြရမလို့ပဲလက်ခံရမှာဖြစ်ပါတယ်အဲ့ခွေးတွေတဲကတော်တော်များများဟာဝင်းပလွေမျိုးစိတ်ကနေပြောင်းလဲလာတဲ့အမျိုးအစားတွေပေါဝင်လို့နေပါတယ်။ဆရာကြီးကတက်ရှိတွေတော်တော်များများကဒီလိုတူညီတဲ့အရာတစ်ခုကနေဆင်းသက်လာတယ်လို့ဆိုပါတယ်။ဒါပေမဲ့သူက common ancestor လို့ခေါ်တဲ့အတုံးနဲ့ဖော်ပြခဲ့ပါတယ်။ယနေ့ခေတ်မှာစပယ်ပင်မျိုးစိတ်ပေါင်းများစွာရှိတာကိုသိကြမှာဖြစ်ပါတယ်။
ဒီစပယ်ပင်မျိုးစိတ်တွေဒီစပယ်ပင်မှ common ancestor တစ်ခုကနေစဉ်သက်လာချက်ရတဲ့သဘောလို့ဆိုနိုင်ပါတယ်ဒါကိုစင်ငယ်ပြောင်းလဲခြင်းဒါမှမဟုတ် evolution လို့ညွှန်းတာပဲဖြစ်ပါတယ်ဒုတိယပင်မထောက်တန်ဖြစ်တဲ့ natural selection ဒီစင်ငယ်ပြောင်းလဲခြင်းဖြစ်ပုံဖြစ်နည်းကိုရှင်းလင်းထားတာဖြစ်ပါတယ်ဒီအကြောင်းကိုမသွားခင်မိတ်ဆွေတို့ကိုဒီစာအုပ်ထဲမှာပါဝင်တဲ့အခြေခံအချက်အချို့နဲ့မိတ်ဆက်ပေးဖို့လိုအပ်ပါလိမ့်မယ်ပထမအချက်ကတော့တရဝါများသည်ရုပ်လက္ခဏာသွေပင်များကိုမျိုးပွားခြင်းဖြင့်အမွေပေးကြသည်ဆိုတာကတော့မိဘနဲ့အတူတဲ့သားသမီးတွေဝေးပွားလာကြတယ်လို့ဆိုတာဖြစ်ပါတယ်ဒုတိယအချက်ကတော့တက်ရှိများသည်အသက်ရှင်သန်နိုင်သည့်ထက်ပိုသောမျိုးဆက်များကိုမျိုးပွားကြသည်ဥပမာတဘာဝကထောက်ပံ့ပေးနိုင်တဲ့အစားအသောက်အရင်းမြစ်များလောင်ကမှုမရှိနိုင်တဲ့ပမာဏအထိမျိုးပွားကြတယ်လို့ဆိုတာဖြစ်ပါတယ်။တတိယချက်ကတော့မျိုးပွားလာတဲ့မျိုးဆက်သည်မိဘထက်အနည်းငယ်ပြောင်းလဲမှုရှိနေတယ်ဆိုတာကမိတ္တူသည်မူရင်းနဲ့အနည်းငယ်ပြောင်းလဲမှုရှိမယ်လို့ဆိုတာဖြစ်ပါတယ်။ဥပမာအယောင်အသွေးအရွယ်အစားစတာလေးတွေပြောင်းလဲမှုရှိမှာဖြစ်ပါတယ်။ဒီအချက်၃ချက်ကိုအခြေခံပြီးတော့ natural selection ဆိုတဲ့အကြောင်းကိုတင်ပြခဲ့တာဖြစ်ပါတယ်။ natural selection ကိုဓာတ်ရိုက်ဘာသာပြန်မယ်ဆိုရင်တော့ဘာဝရဲ့ရွေးချယ်မှုလို့ဘာသာပြန်နိုင်ပါလေဒီရွေးချယ်မှုဆိုတော့ selection အတုံးလေးကိုနားလည်အောင်ရှင်းပြမယ်ဆိုရင်ကျွန်တော်ကခွေးမွေးတယ်ဆိုပါလို့ခွေးပြူလေးတွေကိုသဘောကျတဲ့အတွက်ခွေးပြူလေးတွေကိုမွေးပါတယ်ပေါက်ပွားလာကြတဲ့အခါအဖြူသီးသန့်ပဲထွက်မယ်လို့မဆိုလိုနိုင်ပါဘူးအခြားအယောင်တွေလည်းပါခြင်းပါနိုင်ပါတယ်အခြားအယောင်တွေပါလာခဲ့ရင်ကျွန်တော်ကသဘောမကျတဲ့အတွက်အခြားသူတွေကိုပြေးပြပါတယ်ဒါကြောင့် channel မှာခွေးပြူလေးတွေပဲကြံခဲ့မှာဖြစ်ပါတယ်ဒါဟာကျွန်တော်ရဲ့ selection ပဲဖြစ်ပါတယ်ဗျအဲ့တော့သဘာဝတရားကြီးမှာလည်းအသိဉာဏ်နဲ့ခံစားချက်မရှိပေမဲ့ရွေးချယ်မှု selection ကိုလုပ်ပေးနိုင်တယ်လို့ဆရာကြီးကဆိုလိုတာဖြစ်ပါတယ်။တက်ရှိတယ်မှာမိခင်တို့ထံမှရရှိလာတဲ့မျိုးရိုးအမူအချို့သည်နေထိုင်ရာပတ်ဝန်းကျင်နဲ့လက်ရောညီထွေရှိတာလည်းပါမယ်မရှိတာလည်းပါနိုင်ပါတယ်။ဥပမာသားရဲတိုက်ခိုက်မှုခံရမှုကိုကာဝယ်တဲ့စနစ်တွေရာသီဥတုနဲ့လက်ရောညီတွေဖြစ်အောင်နေထိုင်မှုတွေစတာတွေပေါ့နော်။နားလည်ရပြောရင်တော့အမွေကောင်းပေါ့။တားမိတိုင်းအမွေကောင်းမရနိုင်ပါဘူး။အဲ့တော့မျိုးဆက်တွေထဲမှာအမွေကောင်းတွေရထားတဲ့သားသမီးတွေကအသက်ရှင်ကြရင်ပဲပြီးတော့ထပ်မံမျိုးပွားကြပြီးတော့သူတို့ဟာများပြားတဲ့အရေးတက်တွေကိုပိုင်ဆိုင်လာကြမှာဖြစ်ပါတယ်။ဒါပြင်အမွေကောင်းတွေကလည်းဆက်လက်အမွေပေးလို့ရတာဖြစ်တဲ့အတွက်ဒီအမွေကောင်းတွေကိုလက်ဆင့်ကမ်းလာကြပါလိမ့်မယ်။ပတ်ဝန်းကျင်နဲ့လက်ရောညီထွေမှုရှိတဲ့မျိုးဆက်များသာအသက်ရှင်မှုနဲ့မျိုးပွားမှုပုံပုံများလာမှာဖြစ်ပါတယ်။အမွေကောင်းဆိုတာပတ်ဝန်းကျင်နဲ့ကိုက်ညီမှုရှိတဲ့အမွေကိုဆိုတာပဲဖြစ်ပါတယ်။ဖေးတို့ဥပမာမပါရင်နားလည်ရခန့်နေပါလိမ့်မယ်အဲ့တော့ဥပမာလေးပေးကြည့်အောင်ကြွက်ဖြူလေးတစ်ကောင်ကကြွက်လေး6ကောင်မွေးရဆိုပါလို့3ကောင်ကအမဲ3ကောင်ကအဖြူတနေ့သူတို့ကကြောက်တုံးအမဲတွေရှိရာဒေသကိုရောက်ရှိသွားကြတယ်ပေါ့အဲ့ဒေသမှာဆိုရင်တင်းငတ်တို့ကအပေါ်ကကြည့်မယ်ဆိုရင်ကြွက်မွဲတွေကိုမမြင်ရဘဲနဲ့ကြွက်ဖြူတွေကိုပဲမြင်တွေ့ရတာကြောင့်ကြွက်ဖြူတို့အစားခံနိုင်ကြီးပုံများပါတယ်ဘာလို့လဲဆိုတော့နောက်ခံ background ကအမဲဆိုတော့အဖြူဆိုရင်အပေါ်ကကြည့်ရင်ထင်းကလေးမြင်နေရမှာပေါ့နော်။ကြာတော့ကြွက်မဲတွေတဖြည်းဖြည်းအဲ့ဒီတန်းမှာပုံပုံများလာပါလိမ့်မယ်။ဒါဟာအမဲရောအမွေကောင်းကိုပိုင်ဆိုင်ထားကြတဲ့ကြွက်တို့ကိုသဘာဝကရွေးချယ်ပေးသွားတဲ့သဘောဖြစ်ပါတယ်။အဲ့လိုပဲနှင်းတွေလိုဖြူဖွေးနေတဲ့ဒေသကိုရောက်သွားမယ်ဆိုရင်အဲ့ဒီတန်းအပ်ပဝန်းကျင်မှာကြွက်ဖြူလေးတို့အတွက်မျိုးပွားမှုပုံပုံကောင်းမှုပြီးတော့ကြွက်မဲတို့တဖြည်းဖြည်းနည်းလာမှာပြေကြပါတယ်။ဒီဒေသအတွက်ဆိုရင်ကြွက်ဖြူလေးတွေကအမွေကောင်းကိုပိုင်ဆိုင်ထားတယ်လို့ဆိုနိုင်ပါတယ်။နောက်ထပ်ဥပမာတစ်ခုအနေနဲ့ဆရာကြီးဒါဝင်ဂလာပါဂိုစ်ကျွန်းစုများကိုရောက်ရှိခဲ့စဉ်ကတွေ့ခဲ့တဲ့ငှက်တွေကိုပြန်ကြည့်ရအောင်။အရင်ကအဲ့ဒီမြေပေါ်မှာငှက်မျိုးစိတ်တစ်မျိုးတည်းသာကျက်စားခဲ့ပြီးတော့အကြောင်းမျိုးမျိုးကြောင့်ကျွန်းစုတွေစီကိုရောက်ရှိသွားတဲ့အခါမှာတက်ဆိုင်ရာကျွန်းပတ်ဝန်းကျင်ကိုလိုက်ပြီးတော့အမွေကောင်းရရှိသူများကရှင်သန်အားကောင်းလာပြီးတဖြည်းဖြည်းပုံစံပြောင်းသွားကြတာပဲဖြစ်ပါလေ။အင်းဆက်စားပြီးရှင်သန်ရတဲ့ပတ်ဝန်းကျင်ကငှက်များကနောက်တီသေးသေးချွန်ချွန်များသည့်အမွေကောင်းများဖြစ်ကြပြီးတော့အခွန်မအစီများကိုစားပြီးအသက်ရှင်ကြရတဲ့ပဝင်းကျင်ကငှက်များအတွက်တော့နှုတ်သီးမာမာရှည်ရှည်များသည့်အမွေကောင်းများဖြစ်ကြတယ်လို့ဆိုရမှာပါသူတို့နှမျိုးစလုံးသည် common ancestor တစ်ခုတည်းဖြစ်ပြီးတော့မျိုးရိုးဗီဇအရအမျိုးတွေလို့ဆိုရင်လည်းမမှားပါဘူးအဲ့တော့ဒီကနေ့တင်ဆက်တဲ့အကြောင်းအရာလေးရဲ့အဓိကမိကုံးဖြစ်တဲ့လူတွေသည်မြောက်ကဆင်းသက်လာရဆိုတာဟုတ်ပါသလားဒါမှမဟုတ်မြောက်တဲ့လူတွေသည် common ancestor တစ်ခုတည်းကဆင်းသက်လာလို့ပြောရင်ပိုပြီးမှန်မဲ့ထင်ပါသလားဗျမိစေတို့လွတ်လပ်စွာတွေးခေါ်ပြီးတော့အဖြစ်မဲ့ရရှိနိုင်မယ်လို့ယုံကြည်ပါတယ်ဆရာကြီးချားစ်ဒါဝင်ရဲ့စင်ကယ်ပြောင်းလဲခြင်းသီအိုရီသည်လူသားတို့သိထားတဲ့အခြေခံဗဟုသုတတစ်ခုလို့ယုံကြည်တာကြောင့်ဒီကနေ့ကေတုကေရဲ့သိပ္ပံကဏ္ဍကနေပြန်ဆက်ပြလဲရခြင်းဖြစ်ပါတယ်နောက်တစ်ပတ်မှာပြန်လည်ဆုံတွေ့ကြပါလို့ဗျာ